POTB ဒီဒယ်လောအဆစ်ဆင်ကကျူဆိုပါတယ် POTB စစ်စင်တွေကိုတော့အမေရိကပြည်သူဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လစ်ပေးနေပါရှင်ဂျာလူရုဟောပေးချက်ခံရတဲ့ FI ငွေချိုင်းမှု James Company ကသမ္မတဒေါ်နယ်ထရန့်ရဲ့စီယောအလှရှားမှုနဲ့ဖရရှားတို့အကြဆွတ်နေမှုရှိမရှိစုံစမ်းရင်းလိုအပ်တဲ့ယင်းမြစ်တွေတစ်ပေးကိုတောင်းခံခဲ့တဲ့အကြောင်းတွတ်တော်တာဝန်ရှိသူတွေကပြောပါတယ် မေကေသံရတော်ဒေါ်နယ်ထွန်းနဲ့ရုရှားနိုင်ငံဂျာဂျီဝန်ကြီးတို့တွေ့ဆုံမှုဟာပြည်သူ့သဘောဆောင်တဲ့ကြောင်းရုရှားဒဗလဗလာဒီမီယာပူတင်ရဲ့ပြောခွင့်ရကဒီကနေ့ပြောပါလဲ။မင်္ဂလာတောင်ညွတ်မှာဖြစ်ပေါ်ခဲ့တဲ့ယူရင်ဆန်ကက်ဖီယားဟာတရားဝင်စွမွေကိစ္စဖြစ်တယ်လို့မြန်မာနိုင်ငံဆရာအမေကဗန်မချီစကော့မာစီရကပြောပါလဲ။ supermassownationyanengangadrenei go tinpyar pay ba mae shin pye ga yet ka america tamra ywe ga pwe go russia bak ga win ya swet phat khe de lo su de swet swet jet dwi naw tamra donet trammie ye si yoe lo sha mu dine russia ro ja ga set nwe mu shi mshi su ra dwi go saung san sit sei ya ma loet te yee myet dwi tet pi lo pay a phu yaru ga phe sha ma khan ya kin yet pai atwin ma be pi dan su saung san sit sei ye byu ro fbi nyut ja ye mu james gumi ga taw kan ga de a chaung lwet daw taw shi dwi dwi ga pyo ba de FBI အက so oh, ြည့်ကအကောင့်ရာဥကနေဖေရှားခဲ့တဲ့အကြောင်းရင်းကိုရှင်းနေကြုံ Jeff Sessions နဲ့အတူအင်္ဂါနေ့ကတုန်းကထုတ်ပြန်ခဲ့တဲ့ဒုတိယရှင်းနေချက် Rod Rosenstein ထံကိုတောက်ခံခဲ့တာလို့လဲဆိုပါတယ်ဒီတောင်းဆိုချက်ကတော့တရားရေးဝန်ကြီးထန်လာကအညင်းပေးခဲ့ပါဗာ FBI အကြည့်ကဟောင်းရဲ့တောင်းဆိုချက်ဟာရာဥကဖေရှားဖို့သမ္မတ Trump ရဲ့စုံဖျက်ချက်အပေါ်သက်ရောက်မှုရှိခဲ့သလားဆိုရာတော့ရှင်းရှင်းလင်းလင်းမရှိပါဘူးဝေဖန်သူတွေကတော့ FBI ညချေးမှုကိုရာဥကဖေရှားလိုက်တဲ့အတွေ့အကြုံဆုံဆဲစစ်စစ်နေတဲ့ကိစ္စရုံနဲ့ပတ်သက်လို့မိโกထုတ်ခဲ့ကြတာပါ FBI အက <laughs> ြီးအကဲက <Star> ိုဖယ်ရှားလိုက်တဲ့အတွက်ရုရှားနဲ့ပတ်သက်လို့စုံစမ်းစစ်ဆေးမှုတွေအတွေ့အထူးစုံစမ်းစစ်ဆေးမှုတွေအུ་ခန့်အပ်ဖို့အထူးသဖြင့် Attack on Democrat အထက်လူတော်အမတ်တွေကတောင်းဆိုခဲ့ကြပါတယ်။ဒါမဲ့လည်း Outlotter Ortega Forryan နဲ့ Republican လွတ်တော်ခေါင်းဆောင်တွေကဒီတောင်းဆိုချက်ကိုပယ်ချခဲ့ကြပါပါရှင်။အမေရိကန်သမ္မတ Donald Trump ਨੇ ရုရှားနိုင်ငံသားယွန်းဂျီ Sarkis Leftoff တို့ရဲ့ထွက်ဆိုမှုဟာအလို့အမေးအပြူသဘောဆောင်ခဲ့တဲ့အကြောင်းရုရှားသမ္မတ Vladimir Putin ရဲ့ပြောခွင့်ရကဒီကနေ့ပဲပြောဆိုလိုက်ပါတယ်။ မီးကလည်းဆက်စပ်ရေတုတ်တနိုင်မဲ့အလားလာတွေအပေါ်ရုရှားနိုင်ငံကသတိနဲ့အကောင်းမြင်သဘောထားရှိပေမဲ့ရှေ့မှာဆောင်ရက်စီယာတွေအမြောက်အများရှိနေစေဖြစ်တဲ့အကြရုရှားသမ္မတရဲ့ပြောခွင့်ရပုဂ္ဂိုလ် Dimitri Paskov ကတရေတောက်တွေကိုပြောစုခဲ့တာပါရုရှားနိုင်ငံရဲ့ဈာယွေကြီးကိုဒီသမ္မတ Trap ကအိပ်ပြီးတော့မှလက်ခံတွှေ့ဆုံခဲ့ပြီးတော့စီဗယာအဓိကထားဆွေးရွေးခဲ့ကြပြီးလည်းနောက်တနေမှာပဲရုရှားဆိုယာရဲ့အခုသဘောထားထွက်ပေါ်လာတာလည်းဖြစ်ပါတယ် သမ္မတ drone Trump ကရောရုရှားနိုင်ငံဈာယေဝကြီးနဲ့တွဲဆုံမှုအပေါ်မှာချေနဲ့အားရတဲ့အကြောင်းကိုဒီတွဲဆုံမှုအပြေးမှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံဈာယေဝကြီးဟောင်း Henry Kissinger နဲ့အတူအေဗီရိုဘာသတင်းတောက်တွေကိုတွဲဆုံခဲ့တဲ့သမ္မတ Trump ကရောရုရှားနိုင်ငံဈာယေဝကြီးနဲ့ဆွေးနွေးမှုအသေးစိတ်ကိုပြောကြားခြင်းမရှိခဲ့ပါဘူး။စိဗီးယားရေးနဲ့ပတ်သက်လို့အပေါက်လက္ခဏာဆောင်တဲ့အခြေအနေတွေပေါ်ပေါက်နေပြီးပြစ်ပတ်ခအတွေကိုအစိုးတက်နိုင်တော့မှာဖြစ်တဲ့အကြောင်းလေးပြောကြားခဲ့ပါတယ်။ ဒါကြက်ဆက်ဆိုင်ရာနှိပ်စုပ်ခြင်းတွေကိုရောက်နေတယ်လို့သမ္မတ Trump ကပြောဆိုခဲ့ပြီးတစ်လအကြာမှာပဲရုရှားအဆိုရတဲ့ဒီအဆစ်မြင့်စုံတွှိဆုံမှုအဖြစ်ရုရှားနိုင်ငံ자유ဝန်ကြီး Leftoff နဲ့သမ္မတ Trump တွှိဆုံခဲ့တာဖြစ်ပါရှင့်မြောက်ကိုရီးယားရဲ့နျူကလ িয়ার အဆစ်စင်နဲ့တောင်ကိုရီးယားကအမေရိကန်ရဲ့မစ်စိုင်းဒုံးရန်ကာကွယ်ရေးစနစ်အပေါ်တရုတ်နိုင်ငံကသုံးယင်မှုတွေနဲ့ပတ်သက်လို့ပေရှင်းပြတော်ကိုကိုစလဲ့အဖွဲ့ဆစ်လွတ်ဆွေးနွေးမှုဆက်နေတဲ့အကြားတောင်ကိုရီးယားသမ္မတရောကဒီကနေ့ပဲပြောဆိုလိုက်ပါဗျာ တောင်ကိုရီးယားသံမာတဲ့မူချေအစ်ချန်သက်စာဂျိဆိုဘီနောက်တနေမှာပဲတနင်္ဂနွေကောင်းဆောင်လေတယ်လီဖုန်းဆက်စကားပြောဆိုခဲ့ကြပြီးတော့ကိုရီးယားကျူးစွဲမှာနျူကလ িয়ার ကိစ္စကြီးဘုံရွယ်ချက်တွေအပေါ်သဘောတူညီမှုရခဲ့တဲ့အကြောင်းတောင်ကိုရီးယားသံမာရုံပြောခွင့်ရကပြောဆိုခဲ့တာပါတောင်ကိုရီးယားတိတ်ကံမှာခြားထားတဲ့အမေရိကန်ရဲ့အစ်စစ်ပြက် that dogwood စနစ်အပေါ်တရုတ်နိုင်ငံရဲ့စိုးရိမ်မှုကိုလည်းတောင်ကိုရီးယားသံမာကအားလဲသဘောပေါက်တဲ့အကြောင်းပြောဆိုခဲ့ပါတယ် တောင်ကိုရီးယားနိုင်ငံကရောဒီမြောက်ကိုရီးယားကတိုက်ခိုက်လာခဲ့ရင်ခုကကောက်ွယ်မှုတတ်အစစ်ပြဒုံရန်ကောက်ွယ်ရေးစစ်တေခုအမေရိကန်အကူကြီးနဲ့တက်ဆဲထားတာပါဒုက္ခဒုစစ်ရေးပထမအစစ်ကူတော့ဒီလဆန်းပါပဲတက်ဆဲပြည်စခဲ့ပြီးဒီလကုန်လောက်မှအပြည့်တက်ဆဲနိုင်မယ်လို့လဲပြောနေရပါတယ်တရုတ်နိုင်ငံကရောဒီတတ်ဒုက္ခဒုစစ်တေဟာဒေသတွင်းမှာတရုတ်နိုင်ငံရဲ့ဩဇာအရှိဟဝါကိုထိခိုက်နိုင်မယ်ခြေချမှုအဖြစ်သဘောထားပြီးတောင်ကိုရီးယားရဲ့ခီးတွားလုံရံတွေနဲ့ကုတ်တေပို့မှုတွေအပေါ်မှာကန့်တတ်မှုတချို့ချမှတ်ပြီးတော့နှက်တော့ပြန်ချပါရရှင် မေကလာတောင်ကျွတ်ပြိုတယ်မှာဒီအင်ဂါဒီကျပိုင်းကဖြစ်ပွားခဲ့တဲ့ရုပ်ရည်ဆက်ကမှုမှာပါဝင်ခဲ့တဲ့မြို့ချစ်ရဟန်းပြိုတမကရဟန်းပြိုများတမကကဒီရဟန်းတွေကိုဘာသာရေးဒီတာသနာရေးဝိကြီးဌာနကအေးအေးဥသွားဖို့လှုပ်ဆောင်နေတယ်လို့တာသနာရေးဝိကြီးဌာနကပြောပါတယ် ဒီဘာလေးရဲ့ယျက်ချက်ဖွဲ့ဘက်ကတော့မိင်္ဂလာတောင်ကျွတ်မြို့နယ်မှာဖြစ်ပေါ်ခဲ့တဲ့ဒီရုံရင်းဆက်ခတ်မှုနဲ့ပတ်သက်လို့ဘယ်သူကိုမှအေးအေးယူထားတာမရှိသေးပဲစုံစမ်းစစ်ဆေးနေသေးတာရှိတယ်လို့ပြောဆိုထားပါဗျ။ဒီမိင်္ဂလာတောင်ကျွတ်ဖြစ်ရမှာကိုရိုင်းပါဝင်ခဲ့တဲ့တန်ကတချို့ကဒီကနေ့သတင်းစာရှင်းလင်းပွဲလုပ်ရမှာတော့တရားွေစွမှုမှုရှိပဲဥပဒေကိုလက်တလုံးခြားလုံးနေကြတဲ့သူတွေကြောင့်အမျိုးသားရေးဝါပြုတ်ခရရမှုမရှိအောင်ရဟန်းတန်ကတွေကထိကြောင်လှုပ်ဆောင်နေရတာဖြစ်ပြီးအစိုးရအစက်ဖက်လှုပ်ဆောင်မှုတွေလုပ်နေတာမဟုတ်ဘူးလို့ပြောဆိုသွားပါဗျ။ တဲ့တွေထွက်နေသလိုမျိုးတိုက်ခင်းတဲ့ကိုတက္ကတာတို့အသေးဝေအောင်ရှာဖွေခဲ့တာဖြစ်သလိုမျိုးချစ်ရင်ဟမ်းပြူများတပကကအလူတို့ချို့ကိုပအဝေးစစ်ပေးဖို့ရက်တက်ဖွဲ့ကလှောက်ဆောက်ခိုင်းလို့တာစစ်စည်းရမှာသတို့အဖွဲ့လူပုတ်တို့ချို့ပအဝေးခဲ့ပြီးပေမဲ့ဥပဒေမဲ့လှောက်ဆောက်တာမရှိခဲ့ဘူးလို့လည်းပြောပါရတယ်။ဒါပြင်ရက်ွက်နေသူတွေကိုလည်းအချက်ဖက်ရိုက်တဲ့ရန်စတာတွေမလုပ်ခဲ့ဘူးလို့ပြောဆိုပြီးတော့ရက်ွက်ကနေသူတွေကသာပြန်လဲရန်ပြူခဲ့လို့ထပ်ပြေလာခဲ့ရတာရှိတယ်လို့လည်းဒီအစောပိုင်းထွက်တည်တဲ့သတင်းတွေကိုညှစ်ဆိုပြောဆိုသွားပါရတယ်။ မြန်မာကူရဲ့အင်္ဂလိပ်ဘာသာပြန်ကရခုံမြို့၊ပဲခလာတောင်ကျွတ်မြို့တွေထဲမှာရှိတဲ့တိုက်ခတ်တခုမှာတရားမဝင်နေထိုင်သူတွေရှိတယ်လို့ဆိုပြီးတော့တန်ငါတို့ချို့ပအဝင်တဲ့မြို့ချစ်အင်အားစုစိုးသူလူစုကအထက်ဝင်ရောက်ရှာဖွေခဲ့ရကနေရုံးရိပ်စံကအခြေအနေတွေဖြစ်ခဲ့တဲ့ဒါနဲ့ပသက်ပြီးတော့ဒီဒီဖြစ်ရမှာပအဝင်ခဲ့တဲ့မြို့ချစ်ရဟန်းပြိုများတပကကရဟန်းတွေနဲ့မြို့ချစ်လူစုကဒီကိရိရခုံမြို့ City Star Hotel မှာတိရိစာရှိနေခဲ့တဲ့အတွေ့အမ်းအခုလိုပြောဆိုခဲ့ကြတာဖြစ်ပါရဲ့ရှင်။ မြန်မာကကပြိပတ်ခရီဖြစ်ပေါ်ရာဒေသတွေမှာအကူအညီလိုအပ်နေတဲ့သူတွေချန်၊တွားရအကူအညီတွေကိုကတ်တတ်မှုတွေမလုပ်ဖို့နိုင်ငံတကာချက်ချင်းအဖွဲ့အစီအစီကပြဘာဆူရကိုတိုက်တွန်းလိုက်ပါတယ်။ There are uh, access uh, restrictions for, for places of detention and certain people in detention. ဖန်စီထိတ်ထိတ်ထားတဲ့နေရာတွေဖန်စီခတ်ထားတဲ့3ချက်တွားရောက်ခွင့်တွေကိုကန့်သက်ထားစေဖြစ်တယ်လို့ရက်ခိုင်ပြည်တဲ့မြောက်ပိုင်းမှာဆိုရလေအခက်အခဲတွေကြုံရရစေဖြစ်တယ်လို့ ICC ဥက္ကဋ္ဌပီတာမော်ရာကရာဂိုမြို့မှာတက်တဲ့တောက်တွေကိုပြောဆိုသွားတာပါတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထိချုပ်ရတဲ့မြေတွေကိုတွားရောက်ခွင့်တော့ဖန်စီထိတ်ထိတ်ထားသူတွေကိုတွိ့ဆုံခွင့်နေလို့ကန့်သက်ချုပ်ချယ်မှုတွေရှိနေစေဖြစ်တယ်လို့မစ္စတာမော်ရာကပြောပါရဲ ICRC ချိကဲဟာကချင်လူမျိုးရဲ့အခွဲခရယူထိတ်ချုပ်ရလိုင်ဇာဒီတာအပါဝင်ကချင်ပြည်နယ်ကဒိက္ခတိတွာရဖို့ဆစီထားပေမဲ့အာနာဘိုင်တွေကခုပြပြပဲတာမင်တာခံခဲ့ရတာပါ ICRC ဟာလိုင်ဇာဒီတာကအရက်ဖက်စေယုံတယုံကိုအကူအညီတွေပေးအပ်နေတာဖြစ်ပေမဲ့လိုခဲ့တဲ့ရှင်းလာကတည်းအစိုးရနဲ့ကချင်လက်နက်ကင်အဖွဲ့တွေအချားတိုက်ပွဲတွေပြည်လဲဖြစ်ပွားခြင်းကဆလို့ငွေတန်းတွေကိုတွာရခွင့်ပြုတော့ပဲတာမင်ချတာပါ ASCII ဥက္ကဋ္ဌကတော့အကူအညီလိုအပ်နေတဲ့သူတွေချည်းသွားရောက်ခွင့်ပြုတာဟာမြန်မာအစိုးရတဲ့တပ်မတော်အထက်လေအကျိုးကြည့်စုကန်စားစေမယ့်ကိစ္စဖြစ်တဲ့ကြောင့်ခွင့်ပြုသင့်တယ်လို့ပြောဆိုခဲ့ပါရရှင်။ ယူနိုင်ငံမှာတနင်္ဂနွေနေ့ရှင်းပါမယ်၂၇ရက်စုပိုလန်မကြီးနဲ့ကုံတွယ်ကြီးကပတ်လမ်းမကြီးစီမံကိန်းနိုင်ငံတကာညီလာခံရှင်းပါဖို့ပြင်ဆင်နေပြီးတော့လမ်းမကြီးတလျှောက်ဖြတ်သန်းသွားလာမယ်တဲ့ကတွေကအရာရှိတွေအစိုးရခေါင်းဆောင်၁၂၀၀လောက်တက်ရောက်မယ်လို့ပြောလက်ထားပါသေးတယ်။ညီလာခံအတွက်ကုံတွယ်ကြီးကပတ်လမ်းမကြီးပေါ်မှာရွှေတရဆွေပြီးတော့ရှေဟောင်ကြောင်ကျိုးတရပုံစံတစ်ခုအဆောက်အဦနဲ့ package ကြီးတွေကိုတော့ဒီပေကျင်းမြို့ Olympic Park အတွင်းမှာပြင်ဆင်ထားပါသေးတယ်။တနင်္ဂနွေနေ့တနင်္ဂလာနှစ်ရက်ရှင်းပါမယ်ညီလာခံမှာလမ်းမကြီးတလျှောက်ပေကျင်းမြို့ကဒီ ရရှိတဲ bah, ့ကွဲရှေးစက်တာမှာဈေးပွဲအခမ်းအနားကိုမြန်မာနိုင်ငံကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောက်ဆန်းစွကြည့်လဲတက်ရောက်မှာဖြစ်တဲ့အကြောင်းမြန်မာနိုင်ငံသားယဉ်ဥကြီးဌာနကအကျညာချက်ထုတ်ပြန်ထားပါတယ်။ဒီကိလာကဘာတက်ရောက်ဖို့နိုင်ငံပေါင်း29နိုင်ငံကအကြီးအကဲတွေကိုတယုတ်ကဖိတ်ကြားထားတာပါ။ဥရောပနဲ့ဗဟိုအရှောက်ကိုချိန်ဆက်မဲ့ကုန်သွယ်ရေးကဘာလမ်းမကြီးစီမံကိန်းမှာဖြတ်တန်းသွားမဲ့နိုင်ငံတွေ ਨੇ ဒီ2016ခုနှစ်အတွင်းဒေါ်လာသန်း800တသိန်းနှစ်ထောင်ကျော်ကိုစီမံကိန်းအစ်သက်တွေသဘောတူထားတဲ့အကြောင်းတယုတ်ဗဟုဘဒုတိယအကြီးအကဲကဒီကိရိပဲပြောဆိုပါတယ်။ ဒီစီးပွားရေးအတွက်ကငွေကြေးအပအဝေးတခြားနိုင်ငံတွေနဲ့ဒေသဖြတ်ကျော်ကုန်သွယ်မှုပမာဏဟာဆိုရင်တော့၂၀16ခုနှစ်အတွင်းမှာယွမ်ငွေ1.36ထရီလီယံကျော်ရှိခဲ့တဲ့အချောတရုတ်နိုင်ငံမှာဘာသာရေးအရအချပ်ပြည့်အဖွဲ့တဖွဲ့ရဲ့ဒီအင်္ဂါလေးကထုတ်ပြန်တဲ့အစိုးရစာရွက်မှာဖော်ပြထားပါတယ်ရှင် မြောက်ကိုရီးယားကောက်စာအိပ်ချိုးအိုးကိုတက်ဖြတ်ဖို့အတွက်ဒီအမေရိကန်ထောက်လှမ်းရေးအေဂျင်စီ CIA ရဲ့အထောက်ပံ့နဲ့ဂျက်စီလှုပ်ဆောင်ခဲ့တယ်လို့ဒီမြောက်ကိုရီးယားအစိုးရကပြောဆိုထားတဲ့ဖြစ်ရပ်မှာပါဝင်ရတဲ့သူကိုပြစ်တင်ပြေးဖို့စီစဉ်တယ်လို့ဒီမြောက်ကိုရီးယားနိုင်ငံသားရေးဌာနထိတ်တဲရာရှိသူကပြောပါရယ်။ကစ်ချိုးအိုးကိုလှုပ်ပြန်ကြံတက်ဖြတ်ရမှာပါဝင်ဖို့မြောက်ကိုရီးယားနိုင်ငံသားတအူးကို CIA ရဲ့အကြောက်ကိုရီးယားထောက်လှမ်းရေးဌာနတွေကဝေးပေးပြီးတော့ခိုင်းစေခဲ့တယ်လို့ဆိုပြီးဒီကိစ္စဆွေးတွေကိုအတွက် ကျူးတဲ့ဂျာယေဝီကြီးဟန်ဆောယိုကဒီဂရီဒီမြောက်ကိုရီးယားအထူးကူစလေရီနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်ပြီးကြလာကဖြစ်ခဲ့တဲ့အဲ့ဒီဖြစ်ရပ်ဟာစစ်ပစ္စည်းကောင်းတယ်လို့မြောက်ကိုရီးယားတရကတော်လုံခြုံရေးဌာနကပြောဆိုပြီးတော့မြောက်ကိုရီးယားရဲ့အစ်စစ်မြေခေါင်းဆောင်ကိုဒီဓာတ်ရုပ်အစ်စိတ်ခတ်ပြီးတော့လုံချတ်ဖို့အတွက် CIA နဲ့တောင်ကိုရီးယားထောက်လှမ်းရေးအဖွဲ့တွေကနောက်ကနေချိုးကန့်ခဲ့တဲ့အဲ့ဒီအေဂျင်စီကိုဖောက်ထောက်ခတ်တာနိုင်ခဲ့တယ်လို့လည်းပြောပါတယ်ပြပနိုင်ငံတွေအတွေ့အယူထုတ်ပြန်တဲ့နိုင်ငံချက်တွေချမ်းမှာတော့ မြောက်ကိုရီးယားကောင်းဆောင်ကစ်ဂျိုးဦးရတနဲ့အစားနိုင်ငံရဲ့အမြင့်ဆုံးကောင်းဆောင်လို့တာအစိုးရထဏားတွေကသုံးလို့ဖွပြလေးရှိပါရဲ့ရှင်အာဂျင်တီးနားနိုင်ငံမှာတော့ဆီယာနာရှင်အုတ်ချုပ်ခဲ့တဲ့1986ခုနှစ်ကနေ1983ခုနှစ်ကာလအတွင်းလူပေါင်း3000လောက်တက်ပြက်ခံခဲ့ရတဲ့လူခွေချောဖမှုတွေမှာပါဝင်ပတ်သက်ခဲ့တဲ့သူတွေအပေါ်မှာစမှတ်ထားတဲ့ထောင်နဲ့ဖြစ်တဲ့တွေကိုဒီနိုင်ငံတော့တရားရုံးချုပ်က short ချပေးတဲ့ဆုံးဖြတ်ချက်ကိုမချိလက်ချတဲ့သူတွေထောင်ပေါင်းများစွာပေါ်ထွက်နေတော့ LANMAR Report ဆန္နာပြခဲ့ကြပါဗျာ တရားရုပ်ချုပ်ရပ်စပချက်ကိုသမရာဘောရီဆယူမခ်စရီအပါအဝင်အများပြားကကောက်ွက်ခဲကြတာဖြစ်တယ်လို့တက်ဒီဝါလူလူတိများတဲ့ဆ ਿਆ နာရှင်လက်ထက်တပ်ဖြတ်မှုဒီတိတ်ဆက်ကြည့်ပါမှုပြည်ပစွဲခင်ရမှုတွေနဲ့လူ့ခွေးရွှေဖောက်မှုတွေလည်းပတ်သက်တဲ့ဖြစ်တဲ့တွေကိုနောက်နာကတ်မှာရှော့ပေါ်မပေးဘူးဟန့်ချတဲ့ဥပဒေတစ်ရက်ကိုလည်းကွန်ဂရက်တော်တော်ကဗဟုလူ့ဒီအစောပိုင်းမှာစမှတ်လိုက်ပါတယ် ဆာနာရှင်လက်ထက်မှာလူငါးယောက်ကိုပြတ်ပေးဆွဲပြီးတော့ဂျပန်နိုင်ငံမှာ2011ခုနှစ်တုန်းက2013နှစ်မှာခံချခံထားတဲ့လူဝစ်မွေတာရဲ့ပြစ်ဒဏ်ကိုရှော့ပေါပေးဖို့အတွက်တရားရုံးချုပ်ကဒီလ3ရက်နေ့ပါပဲအခုဆိုပြတ်ချက်ကိုချမှတ်လိုက်ကြပါတရားရုံးမှာနောက်ဆုံးပြစ်ဒဏ်ချတာကိုမခံရခင်အခြေချောင်းထဲမှာတစ်နှစ်ရှိနေခဲ့ပြီးဖြစ်တဲ့သူတရားအတွက်ထောက်တွဲမှနေရတဲ့ရက်တရက်တိုင်းကိုနှစ်ရက်စာလုံးနဲ့သတ်မှတ်ပြီးတော့ဒီပြစ်ဒဏ်ချခံရတဲ့အချိန်ကိုရှော့ပေါပေးတဲ့ဒေသရဥပဒေဟာလူခွေးရေးဆိုင်ရာပြစ်မှုတွေအတွက်လည်းအကျုံးဝင်တယ်လို့ဆိုပြီးတော့ ဒါစမွေနာရဲ့ပြည်ထောင်ကိုတရားရုံးချုပ်ကရှော့ပေါ်ပေးခဲ့တာဖြစ်ပါပါရှင်။ဆက်လက်ပြီးတော့တရယ်ဆမ်ဘာရီကိုတင်ပြပေးပါမယ်ရှင်။ဒီမိကလာတောင်ကျုပ်ပြပါဖြစ်ခဲ့တဲ့ဖြစ်ရာတရားရေးစူမွေရေးကိစ္စပဲဖြစ်ပါတယ်လို့မျိုးပါလိကင်ဆိုင်ရာအမေရိကန်တပ်အမတ်ကြီးစကော့မာစီယေကပြောဆိုလိုက်ပါလေ။ မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးပိုင်းအားကောင်းလာအောင်လှုပ်ဆောင်နေတာမှာအမေရိကန်ပြည်ထောင်စုအနေနဲ့គຸນကြီးပတ်ပိုးပေးနေတာတွေရှိသလိုဆက်ပြီးတော့လည်းគຸນကြီးပတ်ပိုးပေးသွားချင်ပါတယ်လို့တမ်ဘတ်ကြီးကဆိုပါတယ်တမ်ဘတ်ကြီးစကော့မာစီယယ်ကိုယာကောဘ်တို့တမ်ဘတ်ကြီးရဲ့နေအိမ်မှာကိုချိုချော်သိန်းကတွေ့ဆုံမိမြင်ထားပါတယ်ရှင်မိင်္ဂလာပါတမ်ဘတ်ကြီးမင်္ဂလာပါကျေးဇူးတင်ပါတယ် for giving us the chance It's my pleasure So let me start to train. မြန်မာတောင်ကျွမှာဖြစ်ခဲ့တဲ့ဖြစ်ရက်နဲ့ပတ်သက်ပြီးတော့တမ်မတ်ကြီးရဲ့အမြင်ကိုတီးပြရစီ။မြန်မာနိုင်ငံမှာဒီလိုဖြစ်ရက်မျိုးတွေဆက်ဖြစ်နေသေးတဲ့ပေါ်တမ်မတ်ကြီးဘယ်လိုမြင်ပါလဲခင်ဗျ။ Sure um first i'd say that the only information i have is what i've read in press reports so i certainly don't have all the facts. ပြတ်တော်ဆုံးပြောချင်တာကဒီဖြစ်ရက်နဲ့ပတ်သက်ပြီးတော့စာနယ်ဇင်းသတင်းမီဒီယာတွေကနေကျွန်တော်သိရတာပါ။ ဆိုတော့ကျွန်တော်မှအချက်လက်အားလုံးမရှိပါဘူးကျွန်တော်တော်တော်ဒီကိစ္စကတရားဥပဒေစိုးမွေကိစ္စပါပဲဒီဖြစ်ရပဲဖြစ်ဖြစ်အလားတူဘယ်လိုဖြစ်ရမျိုးပဲဖြစ်ဖြစ်ဥပဒေကမြတ်မြတ်တတ်တတ်ရှင်းသွုံရမယ်လို့ကျွန်တော်ထင်ပါတယ်တရားမဝင်လောက်ရဒါမှမဟုတ်တရားမဝင်ကိစ္စတွေရှိနိုင်ချေနဲ့ပတ်သက်ပြီးတော့နိုင်ငံသားတွေအနေနဲ့စိုးရိမ်ချက်ရှိတယ်ဆိုရင်ဥပဒေစိုးမွေဘိုင်းတာဝန်ရှိသူတွေကိုအကျောင်းချပါမယ်ခိုင်လုံတဲ့အကြောင်းရှိတယ်ဆိုရင်ဥပဒေစိုးမွေဘိုင်းတာဝန်ရှိသူတွေအနေနဲ့အေးအေးယူလောက်ဆောင်နိုင်ပါတယ် ဒါပေမဲ့ပုံမှန်အားဖြင့်ဥပဒေစိုးမိုးရေးပိုင်းတော်ဝင်ရှိသူတွေကအရေးယူရမှာပါ။တရင်တွေမှာပါရာဂူအခြေခံပြောရမယ်ဆိုရင်အရတားတွေကဥပဒေစိုးမိုးရေးပိုင်းတော်ဝင်ရှိသူတွေနဲ့အတူလိုက်ပါပြီးတော့ဖြစ်နိုင်ချေရာဇဝတ်မှုကိုလိုက်ရှင်းနေတဲ့ဆိုရင်အဲ့ဒါဟာပုံမှန်မဟုတ်ဘူးလို့ပြဿနာလည်းရှိနိုင်ပါလိမ့်မယ်။ဆိုရင်စီကအများကြီးရှိပါလိမ့်မယ်။ဒီနိုင်ငံဟာဒီမိုကရေစီနှုနယ်နေတဲ့ဆို့တော့ ကျွန်တော်နားလည်ပါရတယ်။ဒါပေမဲ့ဒီနိုင်ငံမှာတရားဥပဒေစိုးမိုးရေးတည်ဆောက်နေတာနဲ့အမျှနိုင်ငံသားတွေအနေနဲ့သူတို့မှာရှိတဲ့ဘယ်လိုစိုးရင်ချက်ကုံမဆိုဥပဒေစိုးမိုးရေးတောင်းဆိုသူတွေကိုတင်ပြရပါမယ်။တောင်းဆိုသူတွေကဆက်လို့ရပါလိမ့်မယ်။ဒါဆိုရင်လူအုပ်စုကသူတို့မြင်တယ်လို့ဥပဒေတတ်မှတ်ပြီးတော့ဝင်လို့တဲ့အခြေအနေမျိုးကိုရှောင်ရှားနိုင်မှာပါ။ မြန်မာနိုင်ငံထဲဒီမိုကရေစီအတွေ့အကြုံပုံများတဲ့အမေရိကန်လိုနိုင်ငံမျိုးတွေမှာဒါဒီလိုဖြစ်ရမျိုးတွေဖြစ်လာမဲဆိုရင်မတူ क्वे ပြရတဲ့တုံ့ပြန်လှုပ်ဆောင်ချက်များဖြစ်မှာလားခင်ဗျ Well first of all i'd say no country including the united states is perfect we, <American S 1> we are မြန်မာ့ဘဝဝင်နိုင်ငံမှာမှပြည့်ပြည့်စုံအောင်ကောင်းမွန်တယ်ဆိုတော့မရှိပါဘူးအားလုံးမှာအားမရွင့်နေတဲ့ဆုံးရှုံးမှုတွေရှိပါတယ်ဒါပေမဲ့ပုံမှန်အဖြစ်ဘာဖြစ်မလဲဆိုတော့ ကတဲ့နာတချို့ရှိနေတယ်လို့အယက်သားတချို့ကဖောက်ထုပ်လာမယ်ဆိုရင်ရဲတဖွဲ့ကလည်းကြိုးကြောင်းခံလုံးတယ်လို့ယူဆရတယ်ဆိုရင်အရေးယူလှုပ်ဆောင်အောင်ပါဘာ။အယက်သားတွေကအတူလိုက်ပါပြီးတော့ရာဇဝတ်မှုကိုစုံစမ်းစစ်ဆေးတာမျိုးလုပ်မှာမဟုတ်ပါဘူး။ဒါကတကယ်ကိုအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။ဥပဒေစိုးမိုးရေးပိုင်းလှုပ်ဆောင်ခြင်းမှာအယက်သားတွေကိုအတူလိုက်ပါဖို့ဒါမှမဟုတ်ပါဝင်ဖို့ခွင့်ပြုမှာမဟုတ်ပါဘူး။ဒါဟာလူမှုအဝန်ဝိုင်းတွေကြားနိုင်ငံသားတွေကြားမှာရွေးရင်းဆန်ခတ်အချင်းမျိုးဖြစ်လာနိုင်ခြင်းကိုရှောင်ရှားတဲ့နည်းပါပဲ။ ဥပဒေစုံမွေးကိုဥပဒေစုံမွေးဘန်တာဝန်ရှိသူတွေကပဲလှုပ်ဆောင်မှုတိတ်ကိုအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။ဆိုရိမ်မှုရှိတဲ့အယက်သားတွေဓာတ်ရဲအပအဝင်လှုပ်ဆောင်တာမျိုးမရှိရပါဘူး။ Ah uh, concerns citizens are not be directly involved. ဆိုတော့တရားဥပဒေစုံမွေးဘန်တာဝန်ရှိသူတွေဆွမ်းဆောင်ရမြင်လာစီဘူး။တရားဥပဒေစုံမွေးပို့ပြီးကောင်းလာစီဘူး။အမေရိကန်ပြည်တော်စုဥနီနဲ့မြန်မာနိုင်ငံကိုဘယ်လိုပံ့ပိုးကူညီနိုင်တဲ့အနေထားမျိုးမှာရှိတယ်လို့ယူဆပါတယ်ခင်ဗျာ။ what we're well, we trying uh we're trying we're doing some assistance and training of police ကျွန်တော်တို့စူးစမ်းနေပါတယ်ရဲတပ်ဖွဲ့ကိုလေ့ကျင့်သင်တန်းပေးတာမှကျွန်တော်တို့ပံ့ပိုးကူညီနေပါတယ်အဆိုရကနိုင်ငံတော်မှာထူထောင်ဖို့လှုံ့ဆော်နေတဲ့တရားဥပဒေစိုးမိုးရေးဗဟုထာနာတို့ချို့ကိုပံ့ပိုးကူညီဖို့ကျွန်တော်တို့လှုံ့ဆော်နေပါတယ်ဒါပေမဲ့ရူရူသားသားထပ်ပြောရမယ်ဆိုရင်ဒီနိုင်ငံရဲ့ဒီမိုကရေစီဟာနုနယ်ပါသေးတယ်လူ့အဖွဲ့အစည်းအနေနဲ့တို့ရဲ့ဒီမိုကရေစီဘယ်လိုလဲပတ်လှုံ့ဆော်စည်းကျင်တယ်တရားဥပဒေစိုးမိုးရေးဘယ်လိုဖြစ်စီကျင်တယ်ဆိုတာတွေကို တိရှိနားလေလာဖို့ရအချိန်ယူရပါလိမ့်မယ်ဆိုတော့ဒီဖြစ်ရတဲ့ချို့ကလူတွေအနေနဲ့လေးလာတင်ယူဖို့အခွင့်လန်းတွေပေးတယ်လို့ကျွန်တော်ထင်ပါတယ်တခြားနိုင်ငံတွေကအတွေ့အကြုံတွေကိုတ í ခွင့်ရပြီးတော့တခြားနေရာတွေမှာလည်းလှုပ်ဆောင်ကြတယ်ဆိုတော့မြင်လာမယ်လို့ပြောလဲပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တကယ်ပဲကူညီကြပါမယ်ကူညီလဲကူညီနေပါတယ်ဆက်ပြီးတော့လည်းကူညီသွားပါမယ် မြန်မာတစ်တိုးထွက်ပြည်စည်းလုပ်ငန်းဟာညဉ့်ညည်ကြီးကိုဥတီတဲ့လုပ်ငန်းမျိုးဖြစ်ပေါ်လို့တဲ့အခြားအမျိုးသားဒီမိုကရေစီအဖွဲ့ချုပ် నాయ ကသူရဥတီဦးကဒီကနေ့ရန်ကုန်မြို့တက်မတော်ခန်းမမှာစတင်ဖွင့်လှစ်တဲ့မြန်မာနိုင်ငံတစ်တိုးထွက်ပြည်စည်းပြပွဲမှာပြောဆိုသွားပါတယ်။တစ်တိုးတွေပြန်လည်စိတ်နှမ်းလာရင်အလုက္ခခွင့်လန်းတွေဖန်တီးပေးနိုင်မှာဖြစ်တယ်လို့ညဉ့်ညည်ကြီးလုပ်ငန်းစဉ်ကိုလည်းပတ်ဖို့គຸນကြီးပေးရကြမယ်လို့တစ်လုံငန်းရှင်တွေကလည်းမျှော်လင့်ထားကြပါတယ်။ပြည်သူ့ကိုတော့ဒီပြပွဲဖွင့်ပွဲကိုကိုရိုင်းသွားခဲ့တဲ့ဗီယမြန်မာပိုင်းသတင်းတောက်ကိုထက်အောင်ကတင်ပြပေးပါလိမ့်မယ်ရှင်။ စီဘွိုင်းလုပ်ငန်းနေအနေနဲ့ငင်းကြိုင်းလုပ်ငန်းရှင်ကိုလေအထောက်အပံ့ပို့လှူဆောင်ပေးကြဖို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတိုက်တွန်းထားသလိုပဲအန်အေဒီရဲ့ నాయ ကသူရဥတင်ဦးကလည်းတည်တောထက်ပစ္စည်းလုပ်ငန်းရှင်တွေကိုဒီကနေ့တိုက်တွန်းပြောဆိုသွားတာပါဒီနေ့လွန်နေတဲ့တည်တောထက်ပစ္စည်းများကိုအလုံးအလားဒီစိတ်ကျူတဲ့လူသဘောလူတွေနဲ့ပတ်သက်ပြီးတော့သူတို့ပြတ်တာပြီတော့ကိုပစ္စည်းကိုအညီသွေးကောင်းအောင်တည့်ကြွအောင်လုတ်ပိုင်းလုတ်ကန်ချင်းအားဖြင့်တွောတဲ့ကောင်းကောင်းလုံးမှာကိုအချောင်းပြူရဲအတွေ့အော်မလို့ဒီနေ့မြန်မာနိုင်ငံတည်တောထက်ပစ္စည်းများပြပွဲဟာလည်းပဲ ကျွန်တော်တို့ခုနကပြောခဲ့တဲ့ကျွန်တော်တို့ business for peace ပေါ်တဲ့ကျွန်တော်တို့ငြိမ်းချမ်းရေးကိုဦးတည်တဲ့လုပ်ငန်းရည်ရဖြစ်တဲ့ဆိုတဲ့သဘောနဲ့ပောက်ပါတဲ့လုပ်ငန်းရည်ရဖြစ်ပါစေလို့လည်းကျွန်တော်ဆုတောင်းပါရစေ။မေလာ10ရက်နေ့ဒီကနေ့ကနေမေလာ15ရက်နေ့အထိကျင်းပမယ့်မြမတည်တော်ထွေပစ္စည်းပြပွဲ၂016မှာမြန်မာနိုင်ငံမှာညပ်ပေါင်း50ကြော့အတွင်းပထမဆုံးအကြိမ်ကျင်းပတဲ့ပွဲဖြစ်ပါတယ်။ဒီပွဲကိုမြန်မာနိုင်ငံတည်တော်ထွေပစ္စည်းလုပ်ငန်းရှင်များအသင်းချုပ်အပအဝင်အဖွဲ့ပေါင်းစုံစီစီပြီးတော့ကျင်းပတာပါ။ ဒီဘွဲမှာမြေမှတစ်တော်တွေကနေထွက်တဲ့သင်းမျိုးစုံနဲ့လှုပ်ထားတဲ့တစ်တော်ထွက်ပစ္စည်းမျိုးစုံကိုအရွယ်ဆုံးပုံစံဒီဇိုင်းအစုံအလင်နဲ့ခင်းကျင်းပြသထားပါရယ်။တချိန်ကားဆိုမြန်မာနိုင်ငံတွင်တစ်တွေထဲမှာတန်ဖိုးအမြင့်ဆုံးလို့ပြောလျရမယ့်ကျွန်းတစ်ဟာကဘာမှာအကောင်းဆုံးတစ်ဖြစ်ခဲ့တယ်လို့မြန်မာနိုင်ငံရဲ့ဒုတိယအမြင့်ဆုံးနိုင်ငံသားဝင်ွေရှာပိနိုင်ခဲ့တာပါ။ဒါပေမဲ့လို့ကျွန်းတစ်အလုံးရင်းကိုတရားမဝင်ဤနဲ့ခိုးလဲ့ပြီးအရင်းချင်းနိုင်ငံရဲ့စီကိုတင်ဖို့ရောင်းချခဲ့တာတွေကြောင့်တစ်တော်တွေပြုံးတီခဲ့ရသလိုတည့်ရဲ့အည်သွေးကလည်းစင်လာခဲ့ပါရယ်။ ဒါကြောင့်လေ2006ခုနှစ်လောက်မှာအစိုးရကပုဂ္ဂလိကလုပ်ငန်းရှင်တွေကိုတစ်အမျိုးမျိုးစိုက်ပြုတ်ဖို့အားပေးခဲ့ပြီးမြေမှာတည်လုပ်ငန်းတခစ်ပြန်လဲဦးမော်လာနိုင်အောင်ဂျူဇာလာခဲ့တယ်လို့တည်လုပ်ငန်းရှင်တွေကပြောပါရတယ်။တည်တိုးတွေပြန်လဲစိန်လန်းလာရင်ဒီလုပ်ငန်းကနေအလုပ်ကံအခွင့်အလမ်းအများစွာကိုဖန်တီးပေးနိုင်တာကြောင့်ငင်းချင်းလုပ်ငန်းရှင်ကိုလည်းပံ့ပိုးကူညီပေးရကြတယ်လို့ Chinon River Project Company ကဒုဥက္ကဋ္ဌဦးတမအောင်ကပြောပါရတယ်။ကျွန်တော်တို့ကအလုပ်ကံအခွင့်အလမ်းကိုဖြန်ပြီးဖော်ထုတ်နေပါတယ် တော်ကလက်ရှိဖြစ်နေတဲ့စီပေဒေသတွေမှာလည်းကျွန်တော်တက်တဲ့မြာကွန်ကြီးထောက်ပတ်နေတာရရှိတယ်။ဒါအဲ့ဒါတွေကမထည့်ရအောင်ပေါ့เนาะကျွန်တော်အားလုံးဝိုင်းလုံးမှာဒီပြည်သူလူထုရောလုံငန်းရှင်ရောဝိုင်းလုံးပြီးထောက်ပတ်မှကျွန်တော်နိုင်ငံတော်ပေါ့ပေါ့เนาะဝိုင်းလုံးကြမှာသာကျွန်တော်ငြိမ်းချမ်းရရှိမှာဖြစ်ပါတယ်။ဒီပြပွဲဟာမြန်မာနိုင်ငံရဲ့တစ်တော်ထွတ်ပစ္စည်းတွေနဲ့ပတ်သက်လို့လူသူကိုအသိပညာပဟုတ္တတာကြဲကြဲပြက်ပြက်ရရှိဖို့နဲ့တစ်တော်တန်ရံဇာတာတွေကိုရရှိတည်တဲ့အုံချနိုင်တာကိုလည်းသိရှိစေဖို့ရည်ရွယ်တာဖြစ်ပါတယ်။ဒါကြောင့်လည်းတစ်တော်ထွတ်ပစ္စည်းမျိုးစုံကိုခင်းကျင်းပြသထားယုံတာမှာက မြန်မာပြည်အမျိုးမျိုးနဲ့ပတ်သက်လို့အနာဂတ်မျိုးဆက်အတွက်အသိပညာပေးဟောပြောပွဲတွေကိုလည်းကျင်းပပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာ။ဒီလိုမြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်ဒီမိုကရက်တစ်မြန်မာအသံ DVB ရုပ်သံလိုင်းကနေဖန်ရည်ကြิဆူနိုင်ပါတယ် စိရိယကအိန္ဒိယတို့ AES အစိုးရတွေကတိုက်ခိုက်ပြီးဘော်ဒါမတက်ပါနဲ့စိရိယသဘောတွေကလေ့ကျင့်သင်မ်းပေးတဲ့အစီအစဉ်ကို See you telling the enemy everything you want to do. Well, as soon as he travels to and to recognize the potential of our people, especially our young people. ဒီပြည်ပြည်ရုတ်တန်စလောင်းကနေပြီးတော့၄၀ညဆယ်နေနိုင်တဲ့ မင်းက9နာရီခွဲအချိန်ဒီမှာဖြစ်ပါတယ်။ခုလိုတစ်ခက်လုံးကမြို့ကိုသူတို့လာလင်းချုပ်ခါလာလို့ရပ်ပါတယ်။အေးစက်ရကားတွေတာရဲချုပ်တယ်။ဒါကစစ်ချိုးခွဲမှာအခြေအနေပြောဆိုကြတော့မှာပါ။ပုံမှန်ကြည့်ရှုနေကြ VA ရဲ့ AsiaSat 7ဂျိုးလူကနေပြတာတယ်မိနစ်30စာနောက်ဆုံးရနိုင်ငံတကာနဲ့မြန်မာတင်္နစ်အဖြစ်တင်္နစ်သောင်းမတွေတွဲဆောင်မေးမြန်းခန်းတွေနဲ့အပတ်စဉ်ခဏတွေကို DVB ရုပ်သံလိုင်းမှာနေ့စဉ်ပုံမှန်ကြည့်ရှုနိုင်မှာရှင်။ အမေရိကန်သမ္မတအထနထရန့်နိုင်ငံခြားရေးဝန်ကြီးရက်စတလာဆန် ਨੇ ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂေးလက်ဖ်တော့夫တို့ပုံထုတွေကတွှေ့ဆုံဆွေးနွေးရမှာစီဗီယာရေးကထိတ်ဆုံးကပါဝင်မှာတယ်။ဒါ့အပြင်ထိတ်တမ်းရောက်ကပအရေးခင်းတွေနဲ့ပတ်သက်ပြီးတော့လဲဆွေးနွေးခဲ့ကြတဲ့အကြောင်းကိုတော့ Vision Top Peter Highline အပြိုရကနေတင်ပြပို့ချတာကိုကိုအောင်ကဆက်ပြီးတော့တင်ပြပြပါလိမ့်မယ်ရှင်။ နိုင်ငံခြားရေးဝန်ကြီးဟောင်းဟင်နရီကစ်စင်ဂျာနဲ့ဓာတ်ပုံအတူတွေ့ရိုက်ခံချိန်မှာသမ္မတဒေါ်နယ်ထရမ့်ကရုရှားနိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံခဲ့တဲ့အကြောင်းကိုပြောပါတယ် We had a very very good meeting လေဗရိုနာဆူနိုဂေရာအရင်ကောင်းပါတယ်တကယ်ကိုကောင်းတယ်လို့ကျွန်တော်ထင်ပါတယ် Trump ရဲ့2016တမရမဲဆွယ်စည်းရုံးရေးအဖွဲ့နဲ့ရုရှားကိုဆက်နွယ်မှုရှိခဲ့သလားဆိုတာကိုစုံစမ်းစစ်ဆေးနေတဲ့ FBI အကြီးအကဲကိုယာဒူကဖေရှားပြီးနောက်တည့်ရက်မှာတွေ့ဆုံတဲ့ဆွေးနွေးပွဲအတွင်းအမေရိကန်နဲ့ရုရှားတို့ဟာဆီးရီးယားအရေးဖြစ်ရှာမှုပေါ်ကောင်းပုံနဲ့လမ်းစာတွေကိုရှာတွေ့ခဲ့တယ်လို့တမရကပြောပါရယ်။စီးရီးယားနဲ့ကတည်းကဦးစားပေးစဉ်းစားပြီးအကောင်းဆုံးလှုပ်သွားနိုင်မယ်လို့ကျွန်တော်ထင်ပါတယ်။အရန်အရန်အရန်ကိုကောင်းလာရဖြစ်နေပြီလို့ထင်ပါတယ်။လူတွေဆုံနာတွေရပ်ပြနေမှာပါ။ဆွေးနွေးပွဲအကြောင်း အမရာထရမ့်ကအသေးစိတ်မပြောပေမဲ့မစ္စလေဗရော့ဖ်ကတော့အခုလိုပြောပါရစေ။ဘတ်ဒရော့ဗ်နာပြောကြတယ်အိုဆီးရီးယားမှာပြကတ်တခက်မှုျှောချသွားနိုင်မယ့်စီစဉ်နေရှီဒူချမှတ်သွားဖို့အသေးစိတ်ကျွန်တော်တို့ဆွေးနွေးခဲ့ပါဗျာ။ ဒါလူသားတွေရင်ဆိုင်နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မဲ့အဆင့်တစ်ဆင့်ဖြစ်ပါတော့အင်မီရော်ကထုတ်ပြန်တဲ့အင်ဂျာချက်ထဲမှာတော့ဆီးရီးယားနဲ့ယူကရိန်းအရေးအဖြစ်ရှားဖို့ရုရှားအနေနဲ့ပို့တိုးလုံဆောင်မှုလိုအပ်ကြောင်းသမရကအထူးအကြံပေးထားပါတယ်သဘောမတူညီမှုတွေရှိပေမဲ့အမေရိကန်နဲ့ရုရှားဆက်ဆံရေးအကြားအကောင့်မြင့်အပြူသဘောဆောင်တဲ့အခြေအနေကိုဝက်ကွဲထားလို့မရဘူးလို့ Broken Institute ကရုရှားအရေးကျွမ်းကျင်သူ Steve Beffer ကပြောပါတယ် S <S <S on syria it appears that there's still some field syria, e syria ye adi ka tawora kwel lwa nei de a chat de shi nei ba de syria tamara asat ne king king ni wo, mr. ko mr larof ko tamara ga taw so tha lo, ta de lo in biro ga pyo tha de lo iran ne tu ko thauk khan du lei ne le ala du sat san bo ba da ba mai le russia ga aei lo lou lay mai lo jona ma tin ma u so ro sat san yi kaung mon la me, go, me, sa mai ni line ni sha nei da ko tway ba mai ukraine kaisa a pa win tcha a yei re ga a chi je a han da phit nei da ba ရင်နောက်တိုင်းနဲ့တွေ့ဆုံပွဲအတွင်လာဗရော့ဖ်ကအမေရိကန်သမရရွေးကောက်ပွဲကိုရုရှားကိုဝင်ဆက်ဖက်တဲ့ဆိုတဲ့ဆွဆွဲချက်ကိုခက်လောင်လောင်တုံ့ပြန်ခဲ့ပြီး ဒါဟာအမေရိကန်လူမျိုးကိုအရှက်ရစေမဲ့သတင်းမျိုးသာဖြစ်တယ်လို့ပြောပါရစေ။မေဂန်နေဂေးစ်နဲ့ကိုနေဂေးသမားကြီးကပြစ်စီနေတာဖြစ်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ပြီးအပြင်ဘက်ကနေတရားရုံးကနောက်ဆက်နေတယ်လို့မျိုးဟန်ဆောင်နေတာပါ။ဗောက်တန်ဦးရဲ့စောပိုင်းကအမေရိကန်နိုင်ငံသားရေးဝန်ကြီး Brex DeLarsen နဲ့အတူသတင်းတောက်တင်တဲ့တွေ့ဆုံရမား FBI ညွှန်ကြားရေးမှူး James Commiaru ကထုတ်ပြန်ခံရတဲ့ဆိုရာကမတည်တယ်လို့မျိုးတုံ့ပြန်ပြောကြားခဲ့ ware ခင်ဗျာ။ အဲဒီကအင်္ဂါရွေဝယ်စာမှုလုပ်ငန်းကြီးဖြစ်တဲ့ Uber ကဒီကနေ့မြန်မာနိုင်ငံမှာအင်္ဂါကားဝယ်စာမှုစနစ်ကိုတရားဝင်စတင်ပေးဆက်လိုက်ပါတယ်။ပိုကလီယာကားတွေကိုအင်္ဂါရင်တက်ဆီအဖြစ်နဲ့အသုံးပြုနိုင်ရည်ဒီအစိုးရဘက်ကပူးပေါင်းဆောင်ရွက်မှုရဖို့လဲ Uber ကမျှော်လင့်နေတာပါ။ပြည်တွင်းမှာရှိနေပြီသားတက်ဆီတွေနဲ့ဘယ်လိုရှင်းပြချိုးဖောက်မလဲ။နောက်ဝင်းဝင်းနေစားတဲ့မြန်မာလူလူချားမှာ Uber တက်ဆီအင်္ဂါကရွွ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  ရန်ကုန်မြို့မှာအငှားရင့်စနစ် Uber ဝန်ဆောင်မှုကိုဒီကနေ့ကြာသာပရနေ့မှာတရားဝင်စတင်မိတ်ဆက်ပါတယ်။ Uber အငှားကားဝန်ဆောင်မှုကကဘာပေါ်မှာလူသုံးအများဆုံးဒေယူပို့ဆောင်ရေးစနစ်တစ်ခုဖြစ်ပါတယ်။စီးပွားဖြစ်ဒေယူပို့ဆောင်ရေးလုပ်ငန်းမှာပෞကလိကပိုင်းက ാര്യ ကိုအလွယ်တကူအသုံးပြနိုင်ရေးမြန်မာဆိုးရရနဲ့ပူးပေါင်းဆောင်ရွက်ဖို့ကိုလည်းနှီးနှံရှင်းပြပါတယ်။ Uber ရဲ့အာရှပစိဖိတ်ဒေတာတွင်းမန်နေဂျာ Mike Brown ကအခုလိုပြောပါတယ်။ Uber's mission Uber ရဲ့နှိမ့်ချကြကယုံကြည်စိတ်ချရတဲ့ဘသူအုပ်အတွက်နေရာကုန်မဆိုယုံကြည်စိတ်ချရတဲ့ပို့ဆောင်ဆက်သွယ်ရေးစနစ်ရှိလာပေါ့ဗာအခုမြန်မာနိုင်ငံရန်ကုန်မြို့အပါအဝင်ကမ္ဘာတစ်ဝန်းနိုင်ငံပေါင်း89နိုင်ငံမှာ Uber တိုက်စီတွေပြေးဆွဲနေပြီဆိုတာကိုကျွန်တော်အနေနဲ့ဝမ်းမြောက်ဝမ်းသာခြင်းညာခြင်းပါတယ် American ဝန်ဆောင်မှုလုပ်ငန်းတစ်ခုဖြစ်တဲ့ Uber ဝန်ဆောင်မှုစတင်မိတ်ဆက်တဲ့အခါကတော့ ရန်ကုန်တိုင်းတွင်ကြီးကျုပ်ဦးဖြိုးမြင့်သိန်းနဲ့တက်ရောက်ခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီးစကော့မာစီယယ်လည်းတက်ရောက်ခဲ့တာပါဒီတော့လို့ကတော့ Uber Taxi ပြေးဆွဲရတဲ့စနစ်ဒီကိုရောက်လာတော့သိတ်ကိုဝမ်းသာပါတယ်ဝင်းညှောက်ပြောသူလိုပါပဲပို့ပြီးကောင်းမွန်တဲ့ပို့ဆောင်ရေးစနစ်ပေါ်လာမြင့်အခွင့်အလမ်းမှာရန်ကုန်မြို့ကနေသွားလာရေးအတွက်ပိုကောင်းတယ်လို့နိုင်ငံများပူးပေါင်းဆွေးနွေးမှုတိုးမြှင့်လာတာကိုလည်းထင်အပ်ပါတယ်အခုလိုတယ်လီဖုန်းကနေကန်ခတ်ရတဲ့ဝန်ဆောင်မှုကိုကြိုက်သူတွေရှိတယ်လို့ပဲ လမ်းပေါ်ထွက်ပြီးတက္ကစီငှားလိုက်ရတာကပိုပြီးလွယ်တယ်လို့ယူဆသူတွေလည်းရှိနေသေးပါတက္ကစီအင်္ဂါစီးသူတူရဲ့အစိုးကားတော့တော့လေဆိုလို့ရှိရင်တော့အခုအဲ့ခေါ်တဲ့အပိုင်းนี่ကတော့ဟိုလက်ရှိတက္ကະနေပေါ်ပေါ်လာတဲ့တစီပေါ်တားတော့တော့မြန်မယ်လို့အထင်လေးရတယ်ပါတာပေါ့နော်အဲ့တို့ကြောင့်မလွယ်မထိုင်းကလေးပါတချို့တက္ကစီရင်းမောင်းတွေကတော့ကားငှားမဲ့သူကအင်္ဂလိပ်လိုလှမ်းပြီးခေါ်တာကြောင့်ဘာသာစကားအခက်အခဲလေးရှိပြန်တယ်လို့ပြောပါတယ် 콜라이드메시지들이야많다아편야고놈은영어로유웨.에러도돌면영어사오되매조언냐.할로리피해니다.알아자무로러서어신어비내님들우리보여야.알아리고리라오매짐방니벼가.짐방도돌면영어사매들리버도어많아래.님만님간마택시놔매소인더ซีน놈가뜻때마테시다마호파부.짐방투네키대자어변란쇠뉩히차야라피드루. တော့မယ်အအွာဝေးကိုတိုင်းတဲ့မီတာစနစ်ကလည်းမရှိအဲကွန်းစနစ်ကလည်းရှိဖို့မရှိဖို့ကမသေးပါဘူးအခု Uber လို့အငှားကားဝန်ဆောင်မှုကြတော့တယ်လီဖုန်းအသုံးပြုပြီးငှားရခွဲရတဲ့ဤစနစ်တည်းဆိုတော့လူလူအချိုက်တွေ့မယ်လို့လည်းယူဆကြပါတယ် Uber အနေနဲ့တော့ပြည်တွင်းမှာစတင်နေပြီဖြစ်တဲ့ Owin နဲ့ Hello Cabs အငှားကားဝန်ဆောင်မှုတွေနဲ့ရှင်ပြန်ရမှာဖြစ်ပါတယ်မြန်မာနိုင်ငံမှာကအများစုကဝင်းဝေးနေသူတွေဖြစ်တာကြောင့်ဈေးနှုန်းရှင်ပြန်ရမှုကလည်းအဓိကကြာလာမှာပါ ရန်ကုန်မှာဥပါဝင်ဆောင်မှုနဲ့ကားငှားမယ်ဆိုရင်တော့အခြေခံအောက်ဆုံးတစ်ကားငှားကက1500ကျပ်လောက်ကျမှာဖြစ်ပါရဲ့ရှင်။ဒီနေ့အတွက်တရေကျကျကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့နှစ်ကအမေရိကန်သမ္မတရွေးကောက်ပွဲကိုရုရှားဆွတ်ဖက်ခဲ့တယ်လို့ဆိုတဲ့ဆွ쇠ချက်တွေ အမေနတုန်ရဲ့ထရမ်ပြဲအစီအရေးလှှရှားမှုတွေနဲ့ရုရှားကိုအကြဆက်ရွယ်မှုရှိ mişi ဆိုတာတွေကိုစုံစမ်းစစ်ဆေးရမှာလိုအပ်တဲ့အရေးအမြစ်တွေထပ်မံပြရဖို့ယာရုကဖေရှားမခံရခင်ဒီချက်ပိုင်းအထွန်းမှာပဲပြည်တော်စုစုံစမ်းစစ်ဆေးရေးဗျူရို FBI ဝင်ကြရပြု James Comey ကတောက်ခံခဲ့တဲ့အကြောင်းလှှတော့တဝရှိသူတွေကပြောပါတယ် FBI ជីကေဟာကိုယာရုကဖေရှားခဲ့တဲ့အကြောင်းရဲ့တွေကိုရှေ့တေချုပ် Jeff Sessions နဲ့အတူအင်ကာလေးကထုတ်ပြန်ခဲ့တဲ့ဒုတိယရှင်းလင်းချက် Rod Russ Titan ကိုတောက်ခံခဲ့တာလို့လည်းဆိုပါတယ်ရှင် America Thunderbolt တဲ့ from the Russia နိုင်ငံရဲ့ဂျာဂျီဝတီ Sarkis Leftroff တို့ရဲ့တွေ့ဆုံမှုဟာအလို့အမေးအပြုသဘောဆောင်ခဲ့တဲ့အချိန် Russia သမ္မတ Vladimir Putin ရဲ့ပြောခွင့်ရကတင်းကနိပဲပြောဆိုလိုက်ပါရယ် American တဲ့ဆက်ဆက်ရေတိုးတက်နိုင်မဲ့အလားအလာတွေအပေါ် Russia နိုင်ငံကတတိနယ်အကောင့်ပြေသဘောထားရှိပေမဲ့ရှေ့မှာဆောင်ရွက်စီရာတွေအမြောက်အများရှိနေစေဖြစ်တဲ့အချိန် Russia သမ္မတရဲ့ပြောခွင့်ရပုဂ္ဂိုလ် Dmitry Pavlov ကတတိတောက်တွေကိုပြောစုခဲ့တာပါ ရုရှား delegate ဝန်ကြီးကိုတမရမ်ထရမ့်ကအမေရိကမှာလက်ခံတွေ့ဆုံခဲ့ပြီးတော့ဆီးရီးယားအရေးအဋိခတာဆွေးနွေးခဲ့ကြပြီးတဲ့နောက်တနေမှာပဲရုရှားစိုးရွားရဲ့အခုသဘောထားထွက်ပေါ်လာတာပါရှင်။ဘင်္ဂလားတောင်ကျွန်းစုနယ်မှာအင်္ဂါနေ့ညတော့ကဖြစ်ပွားခဲ့တဲ့ရုံရင်ဆက်ခတ်မှုမှာပါဝင်ခဲ့တဲ့မြို့ချစ်ရဟန်းပြိုများတမကကရဟန်းတွေကိုသာသနာရေးဝန်ကြီးဌာနကအေးအေးယူသွားဖို့လှုံ့ဆော်နေတယ်လို့သာသနာရေးဝန်ကြီးဌာနကပြောပါရယ်။ ဒီဘာတွေကရက်တဖွဲ့ဘက်ကတော့မိင်္ဂလာတောင်ကျွတ်မြို့နယ်မှာဖြစ်ပွားခဲ့တဲ့ရုံရစ်ဆက်ခံမှုနဲ့ပတ်သက်လို့ပဲသူကမှအေးအေးတိုင်းတာမရှိသေးပဲဆုံဆမ်းစစ်ဆေးဆဲတာဖြစ်တယ်လို့ဆိုပါရစေ။မိင်္ဂလာတောင်ကျွတ်မြို့နယ်ဖြစ်ရမှာကိုရိုင်ပါဝင်ခဲ့တဲ့တပ်ကတချို့ကဒီကနေ့သတင်းစာရှင်းလင်းပွဲလုပ်ရမှာတော့ကြ iao တွေစိုးမိုးမှုမရှိပဲဥပဒေကိုလက်တလုံးကြလှုပ်ဆောင်နေကြတဲ့သူတွေကြောင့်အမျိုးသားရေးဝါမျိုးခံရမှုရှိအောင်ရဟန်းတေကတွေကထိတ်ချောက်လှုပ်ဆောင်နေကြတာဖြစ်ပြီးတော့အစိုးရအကြံဖက်လှုပ်ရှားမှုတွေလှုပ်ဆောင်နေတာမဟုတ်ဘူးလို့ပြောဆိုသွားပါတယ်ရှင်။ မြန်မာနိုင်ငံကအပစ်ပခအရေးဖြစ်ပေါ်ရာဒေသတွေမှာအကူအညီလိုအပ်နေတဲ့ဒူတွေထံကိုသွားရောက်ကူညီနေတာတွေကိုကတ်တပ်မှုတွေမလုပ်ဖို့အကြံပေးချက်အနေနဲ့အဖွဲ့ ICRC ကမြန်မာအစိုးရကိုတိုက်တွန်းလိုက်ပါရတယ်။ဖန်ဆီးထားတဲ့နေရာတွေ၊နောက်ဖန်ဆီးထိတ်ထိတ်ခန့်ထားရတဲ့ဒူတွေထံသွားရောက်ခွင့်တွေကိုကန့်သက်ထားဆဲဖြစ်တယ်လို့ရေခိုင်ပြည်နယ်မြောက်ပိုင်းမှာဆိုရင်လည်းအခက်အခဲတွေကြုံရဆဲဖြစ်တယ်လို့ ICRC ဥက္ကဋ္ဌ Peter Mora ကရန်ကုန်မြို့မှာသတင်းတောက်တွေကိုပြောဆိုသွားတာပါ။ တရိုင်ဒါလတ်လက်ကိုင်းအဖွဲ့တွေထိချုပ်ရနေပြည်တွေကိုတွားရောက်ခွဲအောင်ဖမ်းဆီးထိသိမ်းထားတဲ့သူတွေကိုတွိ့ဆုပ်ခွန့်တယ်လို့ကတ်တက်ချုပ်ချယ်မှုတွေရှိနေစေဖြစ်တယ်လို့လဲမစ္စတာမိုရာကပြောပါရတယ်။ဒီကိလေအတွက်တရားစီရင်ချက်ကိုတပြပြပေးခဲ့တာပါရှင်။ဒီကိလေအတွက် VDTB သရဲလွှာအစီအစစ်ကတော့ဒီလောက်ပါပဲရှင်။စမောရီရဲ့ VDTB အစီအစစ်တွေကိုနေစည်ည9နှစ်ပိုင်းတိုက်မှအစီအစစ်သစ်ကိုတ ਾਇ ရဆုပ်လေပေးပြီးတော့နောက်တနေ့အစီအစစ်သစ်မပြောင်းခင်အချိန်ချင်းထပ်မထုတ်လေပေးပါဗါတယ်။ view it video asset ကိုတည်ရှိခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လက်ချမ်းပြကြပါစေရှင်